သူ့လိုမဖြစ်ချင်းလျင်သူ့ကိုလိလာပါသို့တော့သူ့ကိုလိလာရင်သူ့လိုလည်းဖြစ်သွားတတ်၏ညလေကတုံတုံတိုက်ခတ်နေသည်မီးအောင်တလက်လက်နှင့်လှပနေသောမြို့တော်ကိုငုံကြည့်ရင်လေစီးနှင့်အတူသူလည်းလိုက်ပါမျိုး၍နေသည်မလက်မကန်ကင်းမြောင်စဉ်ပေါ်မှတကောင်းလွန်တန်ချောင်းခောက်တန်ကိုကြားရ၏သူခန္ဓာကိုယ်သည်အင်းရှိစားကြည့်ကန်တဲ့တွင်တင်မြင်ကိုထိုင်ရင်မလုံမဆက်ကျန်ရနေသည်ဖြစ်ကြောင်းသတိရမိ၏သူကရုပ်ခန္ဓာကိုခြံထားပြီးဝိညာဉ်ကြီးတသက်ခီးထွက်နိုင်သူဖြစ်လေသည်သူကလိလာရေးကိုအလွန်ဝါသနာပါသူဖြစ်၏ဘ ഹു သူတကိုလည်းအလွန်လိုလားသည်ခီးတစ်ခုထွက်ခြင်းသည်စာအုပ်တရားဖတ်ခြင်းနှင့်ညီမျှသည်ဟုလည်းခံယူထားပြန်သည်ထို့သို့ဖြင့်လူမအားလျင်ဝိညာဉ်ဖြင့်ခီးသွားနိုင်အောင်လေ့ကျင့်ခဲ့ရခြင်းဖြစ်လေသည်ထိုကျင့်စဉ်ကိုပေါ့မြောက်အောင်မြင်ခဲ့၍သူ့ဘဝကိုသူကျေနပ်အားရဖြစ်မိပါသည်သည်ခုဆို Touch မဟာဂူပိတ်မှန်ကိုလည်းသူသွားခဲ့ပြီးပြီနိုင်မြစ်ပေါ်မှာလည်းဖြတ်ပြန်ဘူး၏ဤဖယ်မျောစဉ်ဤထိပ်ဖျားမှာလည်းသူခိုနာဘူးပါပြီဘာမျိုးရာကိုသာသွားရကောင်းတော့မသွားရကောင်းတော့ဖြစ်နေမိ၏အဝေးမှခွေးဥဒဏ်ကြားရသည်အိမ်ပြန်ရန်တတိရလာသည်ရက်ွက်ထဲသို့ပြန်အဝေးမှခွေးလေခွေးလေတစ်ကောင်ကသူရှိရာကိုမတင်ကားသလိုလိုက်လံမော့ကြည့်ရင်မှန်ဖြစ်သည်သူအိမ်စီရောက်ပြီးစာကြည့်ခန်းဤပြတင်းပေါင်မှတစ်ချက်နာပြီးစာကြည့်ခန်းနဲ့လှမ်းကြည့်မိသောအခါသူအကြီးအကျယ်အံ့ဩတုန်လှုပ်သွားရလေသည်သူခန္ဓာကိုယ်သည်သူထားခဲ့သည့်အတိုင်းတမင်ငွေထိုင်ပြီးမျက်စိမေ့လျက်မဟုတ်တော့သူခန္ဓာကိုယ်သည်စာကြည့်စပွဲမှထိုင်ပြီးကြကြနနပင်စာတအုပ်ကိုဖတ်နေသည်အံ့ဩခြင်းကြီးစွာနှင့်သူငေးကြည့်နေမိသည်ထို့နောက်မှအဖြေကိုသူရှာတွေ့လိုက်၏ဒိဋ္ဌိပြပြလဲဖြစ်မိသည်သူရုပ်ခန္ဓာထဲသို့တခြားဝိညာဉ်တစ်ကောင်ဝင်ရောက်နေခြင်းဖြစ်လေသည်အောက်မှရရဆတ်ဆဘေကတတဝါလဲဟုဒေါသဖြင့်အခန်းထဲဝင်သွားပြီးဟိတ်ကောင်ဟုလှမ်းခေါ်လိုက်သည်ထိုတတဝါကသူခန္ဓာကိုယ်ဖြင့်စာထိုင်ဖတ်နေပြီးသူခေါ်သည်ကိုပင်ချက်ချင်းမကြောက်နောက်တစ်ခေါက်ထပ်ခေါ်မှကြား၏လှည့်ကြည့်မှသူကမင်းဘဲကကောင်လဲဘာကိစ္စငါ့ကိုယ်ရဲ့ဝင်နေရတာလဲဟုမေးလိုက်သည်ထိုတတဝါကသူ့ကိုမျက်မှောင်ကျုပ်လျက်ပြန်ကြည့်ရင်ဘာလဲဘာရီလာပြောနေရလဲဟုပြန်ပြီးသည်ဘာရီပြောရမှာလဲမင်းအခုပြန်ထွက်စမ်းဘာလို့ထွက်ရမှာလဲဘာဟိတ်ကောင်အောက်မှာထွက်စမ်းဒါငါ့ကိုယ်ကမင်းလို့ဘဲကမှန်းမသိတဲ့ကလေးကလေးကောင်ကဝင်ကျင်တိုင်းဝင်လို့ရမလားသူကအခုထွက်ဟုပြောလိုက်သည်ထိုတတဝါကသူကဂယုမဆိုင်သလိုစာအုပ်ကိုဆက်ဖတ်ရင်မထွက်ပါဘူးငါ့ဘာသာဝင်နေတာဘာဖြစ်လဲဟုပြန်ပြောလိုက်သည်ဒေါသကအလေးလိုက်ထွက်လာသဖြင့်သူအတော်နှစ်ပင်စကားပြန်ပြော၍မရထို့နောက်မှဒါငါ့ကိုယ်ကငါအပြင်ခဏထွက်သွားတာဟုပေါ်ပြောလိုက်သည်မင်းကဘာဖြစ်လို့ထွက်သွားတာလဲဘသူမှမရှိလို့ငါဝင်နေတာဘာဖြစ်လဲဟုပြန်ပြောသည်ရမလားကမင်းလို့ကိုမရှိရုံမရှိကောင်ကတစ်ဆက်တည်းမှာသူအမျိုးမျိုးဆေးရည်တိုင်းထွာလိုက်သည်သို့သောထိုတတ္တဝါကနာတပုံမပေါ်လာသူကိုလည်းတိတ်အေးမလုပ်ပဲစာအုပ်ကိုသာတရွက်ချင်းလှန်တော်ဖတ်နေသည်သူကခံပြင်းလှစွာငါခဏတစ်ပြုတ်လိလာရေးထွက်သွားတာဟုပြောလိုက်သည်ဘာထွက်သွားတာဟုပြန်မိသည်လိလာရေးလိလာရေးလိလာရေးထွက်သွားတာထိုတတ္တဝါကနှကန်းတွေ့မဲ့လိုက်ရင်ဒီလောက်လိလာခြင်းနေမတော့ကွာညာဥပိုင်းကလေးကဒီနားမှာငါရှောက်ပြန်နေတာကိုမင်းလိလာမိဖို့ကောင်းတယ်ဟုပြောလိုက်သည်ငါကအဝေးကြီးကိုသွားလိလာနေတာကွာဟုပြန်ပြောလိုက်သည်လုံမလီဇမ်းမာနဲ့ကွာမင်းဒီလိုထွက်သွားတာနဲ့ငါဒီလိုဝင်လာလိမ့်မယ်ဆိုတာကိုမင်းအစောကြီးကလေးကလိလာဖို့ကောင်းတယ်ဟုပြန်ပြောသည်သူဘာပြန်ပြောရမှန်းမသိဖြစ်နေပြီးမှဟိတ်ကောင်မင်းထွက်သွားမလားမထွက်သွားဘူးလားမထွက်ဘူးကွာကဲကွာထိုတတ္တဝါကိုသူပြေးထိုးလိုက်၏သို့တော်ထိုးရမရထိုတတ္တဝါကရှောင်းသည်မဟုတ်ပါပဲသူကလည်းဘလို့မှထိုးရမထီထိုတတဝါကသူ့ကိုအထူးအဆန်းလိုပြန်ကြည့်လေသည်ထိုအချိန်မှာပဲဘယ်အချိန်ရှိပြီလဲမေးသေးဘူးလားတကားဝမှာမြဝဲအင်းကြီးကပုတ်ကိုရုံနဲ့ခန့်နှွဲ့နှွဲ့ရက်နေသည်ကသူ့မိမသူ့တုံလှုပ်သွား၏ဟေးဟေးအဲ့ဒီကောင်ကငါမဟုတ်ဘူးအဲ့ဒါဘဲကကောင်လည်းမသိဘူးငါကဒီမားဟုသူ့အော်တော်လဲသူ့မကမကြသူ့သွားဆွဲတော်လဲသူ့မအသားကခံစားရပုံမပေါ်သူ့မကထိုတတဝါကိုပဲမျက်လုံးလေးမေးစင်ကြည့်လိုက်ရင်ထားတော့အဲ့ဒီစာအုပ်ကိုမနဲ့ကြမှဆက်ဖတ်ခုအိပ်ဖို့ကောင်းနေပြီဟုပြောရထိုတတ္တဝါကပြုံးပြုံးကြီးဖြင့်အင်းအင်း
ไอ้จาราบ่ฮู้เปลี่ยนเปล่าไล่ดีตูก็แท้เมียเต็มเมียท้อตาเพิ่นลั่นออกไล่ดีตูดอท้อตะตะวากะตูโกล้มออกหมู่มะทาตูแม้มายขาเต็งเต็งโกต้ายผัดยินไอ้คั้นสีด้วยถั่วตวาดีตูนอกกะไล่ซวยอีตูรุเนี่ยวโกเปลี่ยนคว่ยอีเฮ้กองจางงาแม้มาเฮ้กองตูลุตะเมียบ่ามาอะยามะเทิงขึ้นนี่ดีตูรุนออูไอ้คั้นเนี่ยลั่นอวยมาตันน่ะจีเพิ่นออกไล่ยินตูบ่าไล่วนมีอยู่ดี ထိုတတဝါကသူ့ကိုလှည့်ကြည့်ပြီးဘာလဲမင်းလိုက်လိလာအောင်မလို့လားသူကြောင်သွားသည်တို့အချိန်မှာသူတို့နှုတ်ကအင်ခန်းနဲ့ဝင်သွားပြီးအင်ခန်းတကားကလည်းချက်ကနေပိတ်သွားဤသူဘာလို့ရမည်မသိအင်ခန်းထဲမှာသူ့မိမ့်မအီရေတန်တစ်ချက်ကိုခတ်တိုးတိုးကြားလိုက်ရသည်သူမခံမရနိုင်အောင်ဒေါသထွက်လာသည်ပူလောင်ပောက်ကွဲနေသောဒေါသကိုသူမထိနိုင်တော့သို့တော့သူဘာမှလည်းလုပ်ရမရထိုးထိုးဖြင့်သူသည်လီထဲမှာပင်ဆွတ်ဆွတ